ပါရှင်ကျမတို့ရဲ့ဆော့ကာဖိုက်တာကနေပြီးတော့ပြန်လဲကြိုးဆိုလိုက်ပါရနော်အခုတင်ဆက်ပေးသွားမှာလေကတော့လက်စတာကိုအမှားမခံပဲဒီဘရိုင်းဂိုးနဲ့အနိုင်ယူပြီးစင်ပြန်ကြီးအာဆင်နယ်ကိုဇာတ်ထိတ်ကတွန်းထုတ်လိုက်တဲ့မန်စီးတီးနဲ့လက်စတာတို့ပွဲမှာမှတ်မှတ်ရရအချက်များဆွဲတဲ့တဲ့မဲဖြစ်ပါရရှင် အောက်တိုဘာလနောက်ပိုင်းမှာမန်စီးတီးကတော့လက်စတာစီးတီးကိုခက်ခက်ခဲခဲအနိုင်ယူပြီးရဲ့နောက်ဇာတ်ထိတ်ကိုတက်လန်းနိုင်ခဲ့တာဖြစ်ပါတယ်ဒီပွဲမှာကမ္ဘာ့စင်ဖရီကစ်ကန်သွင်းမှုတွေနဲ့အတူမန်စီးတီးအတွက်အနိုင်ကိုရှာဖွေနိုင်ခဲ့ပါတယ်ဟာလန်ကတော့ဒီပွဲမှာတရားကြောင်းမပါနိုင်ပေမဲ့မန်စီးတီးအသင်းကတော့သူတို့အသင်းကဟာလန်မပါလဲပွဲချိန်ကိုစိုးမိုးပြီးတော့အသင်းတိုင်းကိုအနိုင်ယူန
ဒီဘရန်ကိုမကြာခဏချန်ထားခဲ့ကြပါတယ်ဒီပွဲမှာဆိုရင်တော့ဒီဘရန်ကခိုင်30ကလှပါတဲ့ဖရီကစ်နဲ့အတူသူကကမ္ဘာစစ်ရှေ့ထိတ်တန့်ကစားသမားတယောက်ရဲ့စွန့်ကိုပြသခဲ့ပါရှင်ဟာလန်မပါနိုင်ဒီအာဒီမှာပထမဆုံးဟာလန်ကကွာဒီယိုလာရဲ့လူစင်မှာပါဝင်လာခဲ့ခြင်းမရှိပါဘူးဟာလန်ကအပြားကနေတက်တာလာခဲ့ပြီးမဲ့သူကတော့မန်စီးတီးဒေါ်မွန်နဲ့ကိုမရှိရသေးကြားခဲ့တဲ့ပွဲမှာရခ
ီအာဂျင်တီးနားသားကတော့လက်စတာနောက်တန်းကိုကြော်ဖြတ်ဖို့ခက်ခဲသလိုကိုပေါလေပြောင်းနေခဲ့ရတယ်။ Everest ကတပွဲလုံးမှာဘောလုံး12ချိန်သာထိခဲ့ပြီးတစ်ချိန်မှကိုပေါကန်သွင်းနိုင်ခြင်းမရှိခဲ့ပါဘူးရှင်။လောင်ပြောင်းခံခဲ့ရတဲ့ Jagri လက်အသက်28နှစ်အရွယ်ရှိပြီဖြစ်တဲ့ Jagri လက်ကလက်စတာသင်းကကစားသမား Ricardo Pereira ကိုတရားရရှိအောင်ဖျက်ထုတ်ခဲ့ဖူးတာကြောင့်သူ့ကိုလက်စတာပရိသတ်တွေကအဓိကထားပြီးသူ့ဘောလုံးထိတိုင်းလောင်ပြောင်းခဲ့ကြပါတယ်။ဒီပွဲမှာ Jagri Lis ကလက်စတာပရိသတ်တွေအော်ဟစ်လောင်ပြောင်းမှုအောက်မှာတင်းငိမ့်စွာနဲ့ကစားပြသွားနိုင်ခဲ့တာဖြစ်ပါရဲ့ရှင်။